ကိုယ်ရဲ့တမဟာကိုဌာနချုပ်အားတံပြန်ဆောင်ရွက်ခဲ့ခြင်းဖြစ်ပြီးကိုယ်ရဲ့တမဟာမှုဒုတမဟာမှုအပါဝင်ပြည်ရဲ့တို့တည်ဆုံခဲ့တယ်လို့တမတော်ကော်ဝေးသူချုပ်ရုံကအော်တိုဘားလ24ရက်မှာထုတ်ပြန်ခဲ့ပါတယ်။အွန်လိုင်းမီဒီယာတွေကဖာကန်တိဂိတာဖြောက်ပွဲအားတမတော်လေရင်ဖြင့်ဘုံကျဲမှုကြောင့်ပြည်မဲ့ပြည်သူတွေနဲ့ကရင်ဝါရင်အဆိုရှင်အချုပ်တည်ဆုံခဲ့တယ်လို့လူမှုကွန်ရ
ပွားရေးဆက်သွယ်လုပ်ကိုင်မှုအတွက်ကြောက်တရီအချို့နဲ့ KIA လက်နက်ကင်တပ်ဖွဲ့များသာဝင်ရောက်နိုင်တဲ့နေရာဖြစ်ကအများပြည်သူသွားလာဖို့လုံခြုံရေးအရကန့်သက်ချက်ရှိတဲ့နေရာဖြစ်ပြီးအကြမ်းဖက်တောင်းကျမ်းသူတွေရဲ့စစ်ရေးလှုပ်ရှားရာနယ်မြေတစ်ခုဖြစ်တယ်လို့သတင်းထုတ်ပြန်ချက်မှာပါရှိပါတယ်။အဆိုပါ KIA တပ်မှ9နဲ့နောက်လိုက် KIA အဖွဲ့တွေနေနဲ့ဖကတ်နယ်မြေနဲ့ခန်းဒီဟောမလင်းနယ်မြေစက်ကြားဇဲရှင်းကြည်ရွာနဲ့ပဝန်းကျင်နေရာများသို့ PDF အဖွဲ့များနဲ့အတူတာလွန်အင်အားဖြင့်၉ကြိမ်အလင်းငိုက်ဝင်ရောက်တိုက်ခိုက်ခြင်းဟုံးမလင်းရေပေါ်မီးနဲ့ဆက်ဆက်နေမြေအတွင်းသို့လုံခြုံရေးတပ်ဖွဲ့ရဲ့အလင်းငိုက်မှဝင်ရောက်၍စက်ကြီးကောက်ခံခြင်းပြန်ပေးဆွဲခြင်းခန်းဒီမြို့အနီးနိုင်ငံတော်သို့တရားဝင်အခွန်ပေးဆောင်၍ကြောက်စိမ့်တူးဖော်နေတဲ့နန်စီဘွန်လောက်ွက်ရှိလုံခြုံရေးစခန်းကိုလည်း2021ခုနှစ်မေလအတွင်းတာလွန်အင်အားဖြင့်ဝင်ရောက်စီးနင်းတိုက်ခိုက်ခြင်းလုပ်ငန်းဝင်ပိုင်ရန်နေရာများကိုလည်းကစင်ကလေးပြန်လဲဆုတ်ခွာချိန်မှာမိရှုဖြည့်ဆည်းခဲ့ခြင်းကံစီလုံခင်ဖားကန့်ရဲစခန်းများအားအကြိမ်ကြိမ်နှောက်ရတိုက်ခိုက်ခြင်းများအပြင်ကံစီလုံခင်နှံ့ရမိုးကောင်ကလန်တျောက်မှနဲ့တက်မတော်စခန်းတွေဟာ2021ခုနှစ်မှလက်ရှိကာလအထိအလင်းငတ်အရယူက17ကြိမ်အထိနှောက်ရတိုက်ခိုက်ခြင်းများဆောင်ရွက်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။ဒါအပြင်အော်တိုဘားလ21ရက်22ရက်နဲ့23ရက်နေ့တွေမှာမိုးမောင်းမြုံနဲ့အနီးရှိတက်မတော်စခန်းတွေနဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေရဲ့အကြိမ်ကြိမ်ပြင်းထန်စွာအပြန်အလှန်ပစ်ခတ်တိုက်ခိုက်မှုများဖြစ်ပွားခဲ့တဲ့အပြင်ဗမောက်မျိုးတို့ AR မြစ်ကြောင်းတစ်လျှောက်တည်ပို့နေတယ်ခရီးသည်တင်ရေရင်တွေနဲ့ဆက်လီတွေအားကတာရွှေကူနဲ့ဗမော်ကြားအကြိမ်ကြိမ်အကြောင်းမဲ့ပစ်ခတ်နေမှုတို့ကြောင့်တက်မတော်အနေဖြင့် KIA တက်မကိုနေမြာလိုအပ်သောစစ်စင်ရေးများတံပြန်ဆောင်ရွက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်ရင်တို့တံပြန်ဆောင်ရွက်မှုအတွင်အတည်ပြုနိုင်သောမြေပြင်သတင်းတွေနဲ့လိုင်းစာ KIO ဘ ਹੁ ဌာနချုပ်ရဲ့အတွင်သတင်းတွေအရတက်မှာမှုအစဉ်ရှိစလျှော်လဆိုင်ဒုတက်မှာမှုအစဉ်ရှိဇေတောင်းတိုင်းနယ်မှုအစဉ်ရှိဒုကဘာလအောင်တန်ရန်ဇာတတိုင်းတားရေးတာဝန်ခံဆိုသူဖေရန်တို့အပါအဝင် KIA နဲ့ PDF အများတည်ဆုံးခဲ့တယ်လို့သတင်းထုတ်ပြန်ချက်မှာပါရှိပါတယ်လုံခြုံရေးတပ်ဖွဲ့ဝင်တွေအနေနဲ့နယ်မြေတည်ငြိမ်အေးချမ်းရေးနဲ့ငြိမ်းချမ်းရေးတို့အတွက်လိုအပ်တဲ့တောင်းကျမ်းသူချိန်မုံကြီးစစ်စင်ရေးများကိုဂျနီဗာကွန်ဗင်းရှင်း၄ရက်ကိုအခြေခံသောလက်နက်ကင်ပြည်ပခဆိုင်ရာဥပဒေလော်ရော့အာမီကွန်ဖလစ်ပါပြဋ္ဌာန်းချက်များနဲ့အညီထုတ်ပြန်ထားရှိတဲ့ထိတွေ့တိုက်ခိုက်မှုဆိုင်ရာစီမင်းရူရော့အန်ဂေ့ဂျ်မန့် ROE အတိုင်းဆက်လက်ဆောင်ရွက်လျက်ရှိတယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်